တက်ခန်းတက်ခန်းလောက်ဝယ်ပေးပါလိုက်အဲ့ဒါကြီးဖြည်းစည်းပေးလိုက်ရင်ဘလို့ပြန်ကျေးဇူးဆောက်ပါလားရီချယ်အားကိုနေကိုအရှမ်းချစ်မှာလို့Facebook မှာတော်ညာမြင်ကြတဲ့အရန်စိတ်ဝင်စားရလေနေ့လဲလေဒီဒိန်းကြားတွေတည်းကတယောက်ဖြစ်မဲ့တင်လို့ဒီကညီမလေးကသူ့ကားလေးပေါ့နော်လာဟိုအာလာတယောက်အပေးပါအောင်ဆိုလို့လာချိပစ်တာပါရှင်ဟုတ်အားလုံးတော့ချစ်တာပဲဒါပေမဲ့နှင်းကနှင်းနဲ့ထက်တူကြမှာတော့ခင်မမဖြစ်လိမ့်မယ်ကိုလည်းဟိုအမျိုးသမီးတယောက်ဖြစ်နေရဆိုတော့လေတမျိုးလေးပေါ့စိတ်ထဲမှာလေအမျိုးသမီးဆိုပေမဲ့လဲဟိုသူ့မှာတခခုရှိနေပေါ့ဥမာခွန်အားရှိနေရဟိုလုံနိုင်ကြိုင်နိုင်စွမ်းရှိနေရဆိုတဲ့ပုံစံမျိုးလေးကိုဟိုသွားတဲ့ပုံစံမျိုးလေးပေါ့ပြီးတော့ဟိုတချို့လေဒီတွေကိုနည်းနည်းဟိုအထင်သေးတဲ့သူတွေကိုလည်းနည်းခနဲ့တဲ့ပုံစံမျိုးလေးဆိုမိုက်ပါတယ်အိမ်တော်ကြီးစကားဆိုတော့အခုခက်ကာလာပေါ့နော်အခုဖြစ်ပြနေတဲ့အကြောင်းအရာတွေနဲ့အများကြီးတိုက်ဆိုင်မှာမို့လို့အိမ်တော်တွေရောအိမ်တော်ပြုမယ်လို့ရည်ရထားတဲ့လူတွေရောရည်စားရှိတဲ့လူတွေရောအများကြီးပဲလာကြည့်ကြပါနောက်ဇုံတွဲလည်းလာကြည့်ကြပါလို့လေဒီတွေအနေနဲ့ပေါ့ဟို motivation လေးတစ်ခုရအောင်ပဲဖြစ်ဖြစ်လေလာပြီးတော့ဟိုအပန်းဖြေစရာပဲဖြစ်ဖြစ် motivation အတွက်ပဲဖြစ်ဖြစ်လာပြီးတော့ကြည့်စေချင်ပါတယ်